မင်္ဂလာပါရှင်အလို့ရတာအရန်လွယ်ကူပြီးစားလို့အရန်ကောင်းတဲ့ထိုင်းစတိုင်ကေးမော်ဖာကဖောက်ကြော်နီးလေးကိုလာပြီးမျှဝေပေးတာပဲဖြစ်ပါတယ်ရှင်ဒါဆိုလို့ရှိရင်ကေးမော်ကိုရေစစ်သက်ဆင်ပြီးတော့ကိုလိုတဲ့ပမာဏအတုံးလေးတွေကိုတုံးမယ်နော်အရွယ်အကြီးစားတော့ကိုကြိုက်တယ်လို့တုံးလို့ရတယ်ရှင်နော်ကဲဒါဆိုရင်ရှိရင်တုံးလို့ပြီးသွားပြီနော်ကဲပြီးရင်ကဖောက်ရွက်လေးတွေလည်းခြွေထားမယ်နော်ကဖောက်ရွက်လေးရကြတော့ဗမာလိုတော့ဘယ်လိုခေါ်လဲတော့မသိဘူးเนาะထိုင်းလိုကြတော့ကဖောက်လို့ခေါ်တယ်ကဲပြီးလို့ရှိရင်ငရုတ်တီအနီတောက်ရဲ့ငရုတ်အချောင်းနီရဲ့ရောပြီးတော့ထောင်းမယ်เนาะကျက်တော်ဖြူရေပေါ့ဒါကြတော့ကဖောက်ကြော်မဲ့ငရုတ်တီနဲ့ကျက်တော်ဖြူပေါ့เนาะကိုဆက်ကြက်ရဲ့မြထည့်လို့ရတယ်เนาะဆက်မကြက်ရဲ့ short ထည့်လို့ရတယ်ရှင်ကဲဒီထက်ညစ်အောင်ထောင်းလဲရရနော်ကိုကြိုက်တယ်လို့ပေါ့ကဲဒါဆိုရင်ကေးမော်ကိုအရင်ပြုတ်လိုက်မယ်နော်ရေနွေးတက်လိုက်မှာပေါ့နော်တအားကြက်တဲ့ထီတော့မဟုတ်ဘူးပေါ့နော်ရေဆူတဲ့နဲ့ကေးမော်ကိုထည့်လိုက်ပြီးတော့ပြန်ဆယ်လို့ရပြီနော်ဒီလိုမျိုးဆိုရင်ကိုကြော်တဲ့ချိန်မှာဟီမနန်တော့ဘူးနော်ပြီးလို့ရှိရင်ရေခဲရေလေးနဲ့ဆေးလိုက်ပေါ့နော်ဒါဆိုရင်ကြော်ပြီးသွားတဲ့အထိကေးမော်အသားလေးကတစ်လေးနဲ့နေတယ်နော်ကဲဒါဆိုလို့ရှိရင်စီတက်ပြီးငရုတ်တီစီတက်မယ်နော်ငရုတ်တီကိုမှုေးသွားအောင်ထိနော်ငရုတ်တီအနက်လေးရောကျက်တော့အဖြူအနက်လေးပါမှုေးသွားတဲ့အထိကြော်ထားပေးမယ်နော်ဒါမှလည်းဖန်ကဖောက်ဖြစ်မှာရှိကဲဒါဆိုလို့ရှိရင်ကေးမော်ကိုစထည့်လို့ရပြီနော်ပြီးရင်ပါဝင်ပစ္စည်းကတော့ခရုစီပါတယ်ပဲငါပြားကြီးပါတယ်ပြီးလို့ရှိရင်နံပလာထက်တယ်တကြားထက်တယ်အချိုမိုးကကိုကြိုက်ရထည့်လို့ရတယ်ရှင်နော်အဲ့လောက်ပါပဲရှင်နော်လွယ်လေးပဲနော်ကဲတမတော့အောင်မှွေလိုက်မယ်နော်အရန်သားလေးတွေကေးမော်ထဲဝင်တဲ့အထိပေါ့နော်တကယ်လို့ကေးအိုးက6နေတယ်ဆိုရင်အရည်လေးနည်းနည်းထက်ချပြီးတော့ကေးမော်လေးကြက်တဲ့အထိပြန်ထားပေးလို့ရတယ်ရှင်လိုက်ပြီးကြော်စားကြည့်လို့ရရနော်အရာလဲစားကောင်းတယ်ရှင်ကဲကေးမော်လေးတွေလည်းကြက်သွားပြီဆိုရင်ကဖောက်ရွက်ကိုထည့်ပြီးတော့ပြန်မှွေမယ်နော်ကဲဒီလိုနေထားလေးဆိုရင်ကြက်သွားပြီရှင်နော်ထမင်းပူပူလေးနဲ့ကြက်ဥခိုင်တောင်လေးနဲ့ဆိုရင်အရန်မိုက်တယ်ရှင်အရန်လဲစားကောင်းတယ်ရှင်နော်ကဲဒီလိုဆိုရင်စားလို့ရပါပြီရှင်အဲ့လိုပဲကျေးဇူးတင်ပါတယ်ရှင်လိုက်ပြီးလဲလှုပ်စားကြည့်မမေ့နဲ့နော်အရာလဲစားကောင်းတယ်ရှင်နော်ဘိုင်ဘိုင်ပါရှင်